အားလုံးပဲမင်္ဂလာပါရှင်။ဆီယာမားခင်ဆွေဦးရေးသားထားတဲ့နှင်းစီရမွေဆိုတဲ့စာအုပ်ကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်။ကျမနဲ့တူနားဆင်ခံစားကြည့်ပါရှင်။နှင်းစီရမွေအပိုင်း73ဆောင်းရသည်လဲမပြီးတတ်သည်ဝိုးဝါးထွေးစေရန်ကုန်တက္ကသိုလ်ကိုနှင်းမုံရွရွကခြုံတတနှင့်ဆောင်းရိတ်လွှမ်းစားပြုတော်လဲအေးကမအေးရာသက်ပန်ကြောင်းထုတ်ချင်းခံရတော့ညိုအောင်တို့လူစုလဲကွဲခဲ့လိမ့်ပြီတန်သေးသည်သူမိဘများရှိရာမကွေးတို့ပြန်၍အာသာကမော်ပြီးတို့ပြန်လေသည်အောင်မောင်းကလည်းပသိမ်တို့အမြန်ဆုံးပြန်သည်အောင်မောင်းဖခင်ကလည်းအောင်မောင်းကိုကျေနပ်ရိုက်ခေါ်သည်ညိုအောင်လည်းမနှက်ဖြန်ဆိုလျင်မကွေးတို့ပြန်ရမည်ခြေဦးသည်သာလွစ်လန်းရှိသူ့ဦးလေးနေ၌မျက်စိတငယ်နှင့်ကြံရစ်သည်ဒီညနေကတင်ယောင်ဆုံးတောက်ပသောညနေခင်းဖြစ်လေသည်ပင်တန်ဆောင်တို့တင်းတင်းနှင့်တွေ့ရန်သွားခဲ့လေရာတင်းတင်းအေးကိုမတွေ့နော်စီစီကအသင်ဆောင်ရဲ့အင်းရကံဘက်ကိုလိုက်သွားကိုညွာသူအဲဒီကစောင့်နေမယ်လို့ပြောတယ်ညိုအောင်ကနော်စီစီအားနှုတ်ဆက်နိုင်တော့ပဲတင်းတင်းရှိရာတို့ခရောတော်ပါလာခဲ့လေသည်ညိုအောင်ရင်ခြေလမ်းများသည်တွက်လက်ပေါ်ပါနေသည်ကန်တာစိမ့်နဲ့တရဲညိုရိတ်အောက်တွင်တရဲပင်ကိုမိကရေဆက်ကိုငေးနေသောတင်းတင်းအေးကိုညိုအောင်ကရွှင်ကြည်နူးစွာပြုံးလျက်လှမ်းကြည့်လိုက်လေသည်ဘယုတ်ဘယက်ဖြစ်ပြီးကြောင်ဖွင့်စားမှုလူသူလေးပါကင်းလျက်ရှိလေသည်အစိမ့်နုရောင်ရူဘီယာရှန်သားအင်ဂျီလက်ပြက်အစိမ့်ငံအဖြူဆက်တေးတေးနှင့်တိုဘရကိုလုံကြီးတို့မှာတင်းတင်းဝင်နေကြ။တင်းမျက်နာပြပြလေးကိုမြင်လိုက်ရသည့်ခဏ၌မျိုးအောင်သည်ကျင်ဆက်မိသူပမာဖျက်ခနဲတုံရဲ့ပခုံးနှစ်ဖက်ကိုဂိုင်ထားသောလက်များကပြားကရဖြေချလိုက်လေသည်။တသက်နှင့်တကူဤမျှမတုံလို့စဘူး။ဤမျှစိတ်မထီကဲစဘူး။ဤမျှထိုမျှမကြေခွဲစဘူး။ဟင်မမစိန်မမစိန်အိမ်မျက်လုံးအိမ်တွင်ထိန်းထားသောမျက်ရည်များကဝဲနေပြီနှုတ်ခမ်းတောင်ဆုံးအตาကွေးကပချိုင်လေးများပေါ်အောင်အာယူပြုံးလျက်ဟုတ်ပါတယ်တခါတော့ငါမမစိန်ပါဒါပေမဲ့အခုမမစိန်မဟုတ်တော့ပါဘူးတင်းရဲ့ဒေါ်လေးမခင်သက်ဖြစ်နေစကားပြောလာတာပါတင်းဟာထိုခိုင်းရှိုက်တန်တစ်ချက်ဝေးလာလျက်တရက်ပင်ပင်စီကိုကွဲကထိုင်ပြီးငိုနေတော့တင်းတင်းအေးကိုမြင်မိလေသည်ဒီတော့ညိုအောင်သည်တင်းတင်းအေး၏အနီးတွင်ဒူးထောက်ထိုင်ချကတင်းတင်းအေး၏လက်ကိုစုပ်ကိုင်ကနှစ်သိမ့်လိုက်သည်ဖြင့်တင်းတင်းတင်းအေးကသူ့လက်ကိုဆောင်ဖယ်လျက်တင်းကိုမထိနဲ့ဟိုရှိုက်ငိုရင်းပြောလိုက်လေသည်ညိုအောင်သည်နားမလည်သောမူရာတွင်နှင့်မခင်သက်အားမော်ကြီးကဘလို့ဖြစ်တာလဲမမစိန်ကျွန်တော်ဖြင့်နားကိုမလည်နိုင်အောင်မေကျွန်တော်စိတ်ထဲမမစိန်တည်ပြီးလို့သိခဲ့ရတယ်။သိခဲ့ရလို့လေမမစိန်ကိုရှာဖို့တွေ့ဖို့မကြိုးစားခဲ့ဘူး။မမစိန်တည်ခဲ့ပါပြီမောင်ညိုအောင်။မတည်ဘူးမတည်ဘူးဒေါ်လေးမတည်ပါဘူး။ဒီလိုစကားတွေနဲ့အမှန်ကိုမဖုံးပါနဲ့။အမှန်ကိုဖုံးနေဆိုတာလိန်နာနဲ့အတူတူပဲ။တင်းကလိန်နာကလိန်ကြတာကိုသိမ့်မုန်းနေ။ဒီမဲ့ကိုညိုအောင်။တင်းနဲ့ကိုညိုအောင်နဲ့ဒီနေ့ဒီချိန်ကစပြီ။ဘာမှမဆိုင်တော့ဘူး။ပြက်ကြပြီဒါပဲ။တင်းနေကညိုအောင်အားမျက်ရည်တွေကြားမှဝန်းနေဒေါသတန်နဲ့ပြောလိုက်ရညိုအောင်ကဘလို့ကဘလို့ပြဿနာဖြစ်လာရတာလဲတင်းကို့ကိုရှင်းပြအောင်မှာပေါ့တင်းတင်းကခေါင်းကိုခါရမ်းလျက်ဒါဟာပြဿနာမဟုတ်ဘူးအင်မတန်ရှင်းပါလေတင်းကိုလေအင်မတန်ချစ်မြတ်နိုးပါတယ်ဆိုတဲ့ကိုညိုအောင်ကကလိန်စိတ်ညံ့စင်ပြီးတင်းပေါ်ဖုံးကွယ်ထားတဲ့ကိစ္စပေါ်လာရတာပါမကောင်းမှုဆိုတာစိတ်ကြွယ်ရမရှိပါဘူးကိုညိုအောင်ဒီလိုမပြောပါနဲ့တင်းရဲ့စိမ်ကောင်းတင်းကိုပက်ချွဲနှစ်ချွဲစကားတွေမပြောနဲ့တင်းမကြားစင်ဘူးတင်းယူလို့မိုက်လို့အလို့ဒီလိုစကားတွေကိုတင်းမိခဲ့တာပါမိရွှေတင်းအလိမ်မိခဲ့တာပါရှင်တင်းနေကသူ့ရင်ဘက်ကိုလက်သီးနှင်းထူကပြောရင်မျက်ရည်ဖြိုင်ဖြိုင်ကြားလာလေသည်ညိုအောင်ကမျက်နှာညိုလျက်တင်းနေကိုတလှဲ့မခင်သက်ကိုတလှဲ့ကြည့်ပြီးတက်ပြင်းချလိုက်လေသည်သူတို့နီးတွင်ရက်နေသောမခင်သက်ကမျက်ရည်များမျက်လုံးအိမ်တွင်ရွေဝဲလျက်နေပါအောင်တင့်ရဲ့ဒေါ်လေးအားလုံးလိမ့်ပက်လျောင်ရှင်းပြရစီဩတစုထုကိုပြောချင်တာတွေရှောက်ပြောမနေပါနဲ့ခုရှုံမှနောင်ရှင်းနဲ့အိုးခုလဲရှုံနောင်လဲရှုံမှာပဲနောက်ဘယ်တော့မှရှင်းမှာမဟုတ်ပါဘူး
မရှင်းတဲ့အတူတူတော့လေကုံခန့်ရှင်းမနေနဲ့တင်းတင်းအေးကဝင်ပြောစေမခင်တက်ကတင်းတင်းအေးအနီးတွင်ထိုင်ကတင်းတင်းအေးပခုံးကိုလှမ်းကင်ကဒေါ်လေးရှင်းမရစေတင်းရဲ့ဒီလိုမောင်ညွာမမတို့မောင်ညူအောင်နဲ့ကွဲပြီးတဲ့နောက်မှာနော်ဖော့လူနဲ့အတူတူပြေးကြလွှားကြရင်မမရဲ့လွယ်ကြီးလွယ်ထားတဲ့နော်ဖော့လူရုပ်ပြက်ဆင်းပြက်သေးတာကိုမမအမှန်နဲ့ပဲသတင်းပို့ကြတယ်ဒီတော့မမလည်းအမှုမဲ့မြို့ကိုလာခိုးတယ်တထုံးဆိုတာကလည်းမမတို့ဆွေမျိုးကြီးလိုပဲပြီးတော့အဲ့ဒီတော့ကဘရုပ်ပြက်ကာလာကြီးမဟုတ်လားမမကတင်းတို့အိမ်မှာနေတယ်ဟောရီတင်းဟာမမနဲ့အသက်6နှစ်လောက်กว่าပဲမဲ့မမလက်ပေါ်မှာကြီးတဲ့ကလေးပါတင်းငယ်ငယ်ကတိတ်ချူကြတယ်။မမနတ်စ်မလုပ်ခင်တည်းကတင်းရဲ့ကိုပိုင်နတ်စ်တယောက်ဖြစ်ခဲ့ရတယ်။ခုတော်လေးကိုတင်းဘာပြစ်တင်လို့လဲ။ဒေါ်လေးကျေးဇူးတွေတင်းသိပါတယ်လို့ပြောနေတာ။နေပောင်းလေဒေါ်လေးဆုံးအောင်ပြောပြစေရော။တင်းမေမေဆုံးတော့မမပဲသူတို့အိမ်အောင်ဥစည်းခဲ့ရတယ်။ခုဆိုရင်စီးပွားရေးခြေနေရမကောင်းတော့တင်းတက်ကတော်စည်းကိုကားမိအောင်မနေစူးစားကြရတယ်။မောင်လှတင်ကတော့ထောက်တော့ထောက်ပါရဲ့။သူလာကလေးကနည်းနည်းလေးပစံဆိုတာထိုင်စားရင်ခဏလေးကုံသွားမှာဒီတော့မမလည်းရန်ကုန်မှာ blue stuff ထမိန်ပြတင်တာပြုတ်တင်တဲ့ဆက်တက်မယ်ဆိုပြီးလာရင်နဲ့ private အပြင်လိုက်ရင်ငွေလဲစီမှာပဲဆိုပြီးသူ့အတွက်လုံးပန်းနေရတာဒါတွေသူမသိဘူးတိတ်မိုက်တဲ့ main ကလေးဒီတော့မခင်တက်မှာစကားပြောရင်အတန်တွေတုံအံ့လာလေသည်မျက်ရည်များလည်းပြည့်ရှင်လာကမှန်တဲ့အတိုင်းပြောရရင်မမနဲ့မောင်ညိုအောင်တို့ဟာဘဝချခဲ့ကြပြီပဲမောင်ညိုအောင်ကိုပြန်တွေ့ဖို့ဘယ်တော့မှမမျှော်လင့်ခဲ့ဘူးခိုးတော့ကမောင်ညိုအောင်ဟာအသက်အများကြီးငယ်တယ်နိုင်ငံရေးအသိအမြင်ဘလို့ပဲရှိရှိအသက်ငယ်တော့မိုက်တာဟာမိုက်တာပဲကြီးသူတွေတော့မိုက်ကြသေးတာငယ်သူဆိုတော့မမခွင့်လွှတ်ခဲ့ပါတယ်ဒေါ်လေးချစ်လို့ခွင့်လွှတ်တာမဟုတ်လားဝန်ခံစမ်းပါဒေါ်လေးရဲ့ကိုညိုအောင်ကိုဒေါ်လေးချစ်တယ်မဟုတ်လားဒေါ်လေးကိုလည်းဟော်ရီကသိချစ်တယ်မဟုတ်လားဒေါ်လေးကိုဒီလိုပြောနေတယ်ဒေါ်လေးမကြိုက်ဘူးမခင်သက်သည်မြေအများပါပြင်ပေါ်တို့စီးကြလာပြီးမျက်နှာထိမျက်နှာထားနဲ့တင်းတင်းအေးအားမှန်လိုက်လျာတင်းတင်းအေးသည်မခင်တက်သူလှုပ်ချီကဒေါ်လေးကိုစော်ကားသလိုဖြင့်ခွန့်လွတ်ပါတင်းပြောချင်တာပြောပြရစီရှစ်ခိုးပါရဲ့ဒေါ်လေးရဲ့ဒေါ်လေးကိုတင်းရှစ်ခိုးပါတယ်နောက်မှဒေါ်လေးတင်းကိုရိုက်ချင်ရိုက်ပေါ့တက်ချင်လည်းတက်ပေါ့တင်းမှာအမေမရှိတော့ဒေါ်လေးကတင်းမေးပဲဒေါ်လေးမကြည့်နဲ့ရင်လှုပ်ချင်အောင်လှုပ်နိုင်ပါတယ်ကိုညိုအောင်ကိုဒေါ်လေးချစ်တာတင်းသိပါရဲ့ဒေါ်လေးရဲ့ဒေါ်လေးတင်းကိုမညပါနဲ့ညိုအောင်ဒီတသက်နဲ့တကူစိတ်မကောင်းခြင်းကြီးစွာဖြစ်လျက်နေသည်တကူလုံးတဆက်ဆက်တုံ၍လှုပ်ချီလျက်ငိုနေသောတင်းတင်းအေးအားစိုက်ကြည့်ပြီးတင်းရဲ့တင်းကိုမခေါ်ပါနဲ့ရှင်ကိုညိုအောင်နဲ့တင်းဘာမှမပတ်သက်တော့ဘူးလို့ပြောထားတယ်မဟုတ်လားကိုပြေကိုမသိဘူးလားဘာဖြစ်လို့ဒီအကြောင်းတွေကိုတင်းကိုအစတုန်းကပြောမပြတာလဲဘာဖြစ်လို့ဖုံးကွယ်ထားရတာလဲကိုမပြောနိုင်လို့ပေါ့တင်ပြောလည်းမပြောချင်ခဲ့ဘူးတင်ဩဖြစ်တုန်းကဖြစ်ခဲ့ပြီးမပြောချင်ဘူးလားသိတော်ရယ်ပေါ့ကိုပြစ်ကိုဖုံးကွယ်ပြီးမင်းကလေးတယောက်ကိုကြံစီရသိတော်ရယ်ပေါ့ခုတင်းမသာတင်သိရတင်းနဲ့ဒေါ်လေးနဲ့အတူတူတထုံကရန်ကုန်ကိုလာကြရင်နှစ်ယောက်သားပစ္စည်းတွေအတူတူတင်ကြတော့ဒေါ်လေးရဲ့ဗလာစာအုပ်ကလေးတောက်ကတင်းစီပါလာခဲ့တယ်တင်းလည်းကိုဒေါ်လေးစာအုပ်ပင်မဲ့ဆဆဆဆဖွင့်မကြည့်ခဲ့မိဘူးမနေညာကမှတင်းစာကြည့်စပွဲပေါ်မှာရေရေဖိတ်လို့မှင်းတွေပြန့်တော့တင်းကစိုးရင်ပြီးပြန်ကူးတော့မှအဲ့ဒီကရှုပ်ထားတဲ့ဇလန်းကိုတင်းစကားလွန်နေဒေါ်လေးပြောတာထောင်မအောင်တင်းရဲ့ဒီကိစ္စကိုဒေါ်လေးချားချပြောရရင်မောင်ညောင်ရဲ့အပြစ်လည်းမရှိပါဘူးဒီတော့တင်းတင်းကမခင်တဲ့မျက်နှာကိုတည်တည်ဆိုင်ကြည့်ကခက်တဲ့တဲ့ရေလေဩဒေါ်လေးချစ်သူကိုဒေါ်လေးကာကွယ်တယ်ပေါ့ဟုတ်ပြောပြီရေရမှမဲ့လာတော့မျက်ရည်များလဲကျနေလျက်မှာကာကွယ်ပါဒေါ်လေးရေဒေါ်လေးစိတ်နဲ့ဒေါ်လေးကာကွယ်နိုင်ပါတယ်ဒါပေမဲ့တင်းကတော့သူ့ကိုနှမ်းစိတ်လောက်တောင်အထင်မရှိပါဘူးရှင်ဒေါ်လေးနဲ့သူ့အကြောင်းအစကတည်းကဖွင့်ပြောခဲ့တင်းသူ့ကိုလက်မခံပါဘူးသူကဒေါ်လေးတေးပြီးချင်တယ်ခုဒေါ်လေးမတေးဘူးဆိုတော့သူဘာတတ်နိုင်လဲတင်းကိုဒေါ်လေးနားမချနဲ့သူ့ကိုတင်းပင်နီးနဲ့မှမယူနိုင်ဘူးပြီးတော့ကိစ္စအရှင်းကြီးပဲသူနဲ့ဒေါ်လေးယူလိုက်ကြရုံပေါ့တင်းဒေါ်လေးကိုခွေးစကားမပြောနဲ့တင်းဟာလိမ်မမလို့နဲ့မိုက်တယ်မောင်ညောတင်းဒီမနေ့မမစီကိုအမြန်ဆုံးလာခဲ့ပါဖုန်းဆက်ခေါ်တယ်မမကလည်း24နာရီအချိန်ကလွယ်လို့အားရမဟုတ်ဘူးဒီညတော့ night duty ရှိတာသူ့ပူဇာနဲ့လာခဲ့ရတာဒီရောက်တော့ဒီကိုခေါ်ပြီး
妈妈我没有从现在对比胖我嘞，少呢他帮我表比，妈妈我来表来的，也是俺们小乖，真没得可哩。苦地给啥个都那面面心啊，毛牛王那道理，爸妈不得照顾，毛牛王爸妈道理说来，谁个没谁照顾？喵喵那等呢，不露表露喵，得靠妈咪，得收拉呗乖。老家姐妈靠妈咪，收来留里哈，都靠喵喵那天生养的得等。麦肯大哥，阿当我二十几年啊，天天表来里的，麦肯大爷母伢呢表收罗的，现在几年拉回的。有一家咯，等你你把女表在本地，眼前阿车百年的片，过海马看到多么好，对暖你的。麦肯丹呢，明年前在麦肯某人，等你一个台你的，半路要去叫安吉那边，你因为需要有那呢，去龙吉看好好我卫生他里的。刚我爸妈表面这么去，阿龙对待到等你一个嘛，没得没有骗你的，可不可以这边我？有爷爷呢，特别是通他的所有用呢。牛王啊，都罗那样呢，都没在太阳，都那拍过，那那拍的白脸。这个啥个生生杂杂的皮先加了不等？妈妈先表扬我嘞，等生杂时间呢。等那个牛王啊，再看那三几个，你哪里个等他嘞？爸妈我们表扬那些，那一个呢等呢，不罗妈妈在上那话哦，苦等的不呢等，送片皮吧呗。苦艾丽嘎哦，等谁别爸呗？等啊，生生嘎嘎是嘎哩，得表达呗乖。等把别的哥也是钱啊嘞，哼，表吧哦。第一家人，等恁爱的太阳马表叔他啊，牛王啊，爷爷面别想到面露面呢，撇开呢两公这边呢，也是的，也是的，也是嘛，几乖嘞，吃几肉面几嘞。苦姑娘哪么来的不顺，他表扬没？苦姑娘我等忙呢。蒙来八位神，但是我怕叫那皮皮白肉妈妈吃什么呢？肉，等多没？等那个里面做脱花多呀？等，等，牛王啊，不用说太远，老妈来可嘞。等那个来不及，牛王啊，老妈得了钱别来看，没路路人，等那一来来个撇开那烂水皮，你帮我等耶？哦，没得不，等我落，哭落，没落铺，没落铺。等地了，得伸出手来，我们在乎。等撇钱，一时时撇不掉。等我落水了呢？牛王啊，没落地边，等你一不空，那怕过水干了呀。等你的，娘来挖过面鱼，牛王把我表我呢吃来了的。啊，撇撇钱内落的，脸的边盖到面上浪浪白的。牛王啊，默默撇撇，高阳多在。等你的，牛王一来嘛，别乱扯多来的。谁等的车辩论正爱比闹，牛王把人塞偏到围栏内，把我打伤干来没的。那么别来来到没看到个，哦，等乎阿龙老家嘛说哪里的？牛王的这边奥转眼脸向那边嘛，面有歪脸，没看到阿兰这边，没看到伊不靠那边个阿表干预，没看到伊搞某人都把我等来里的，骂我困了把妈妈死。妈，妈妈生我吃的咯，等我来吃点米呗。好，来来来来，这边下来捏捏米来的。麦肯大弟，牛王一言不准，都讲我米干生我了。困了吧嘞，妈耶！妈，我妈妈生也困了你吧嘞。等呢，妈我妈妈生奴女都跑住吧嘞。等下在哪子下来，龙岗那门口吧。等下那些路来撇的，那些路过了，吃饱的呢吗？大妈嘞，你能咋么？这路不要玩了，妈妈生的。今朝妈妈生我登路会吃饱嘞，苦今朝生日的，苦了老在嘛送香烟味嘞。这路忙跑那香火嘛，等下今朝我别多呗。妈妈生俺来别我妈呗。妈妈哎，今朝把片买熟了，今朝把它今朝递了不？递了来今朝谁提个呀嘞？这个也玩嘞，妈妈生。牛王啊，表演一等等你的，俺最他的片那天叫面炒你的。面衣么来了都毛，面衣罗么加味。现在俺拿的片，外层那面衣呢，面龙爱嘛，面罩面黏黏的。没看到的牛王啊，有那谁呢？两只个。哦，毛毛，李丹女呀，现在我带没？奶奶妈妈表么？毛表啊，妈妈的。毛哈，六年外面比伢细吧的。毛对了，妈妈吧哦。妈妈生伢罗毛，我吃大吃，在哪补米的？等我哩，
妈妈谁没要养，漂亮吧我没。该，这个两块钱我妈找没吗？谁个忙活漂亮吧谁了？妈妈先收到嘛嘞。没看到的，牛王一来车嘛用出来的，一人牛王妈妈先，多么好，没看到嘛？牛王个两块钱便宜的。牛王的，一提见到的喽，都要车么老么些便宜来的。弟弟真的，牛王婆一切都。独立眼睛应该眼睛疲累的，阿在关键和收进来说话了。都不话人，阿在关键的家了，阿切的苦累锻炼好。面无加松眼睛阿的钱，盘是细细看眼睛阿的钱，一口亚得半张头看眼睛阿的钱都人疲惫的。都为咩都的，通背到十年阿正把你的毛，现在拿到来么我？都是你一天嘛，谁把那个偷卡？叔叔的导演没你给到家，没你下一把的到来的地。你那谁？谁家的有钱干面不嘛？你那谁家的卡？上一头你没有呢，一头也没拿好，你往我水波上要转对你没来的，记着。巴鲁鲁呢？你那是嫁给别人？唐古雅，我是可能嫁为啥子？也可唐古雅可能是苏罗，你那是嫁哪位？你嘞？你对妈妈好呗？没嫁巴布苏林嘞？没你的那个皮克的楼天南米，嫁为苏林嘞？嫁为不？也看啊，等你一月妹妹爱面，多么好，长得里面。这边我拍了下呢，略一个字略语，有的人偏爱些个江西话。偏等大的个对个也到城内，一口秘密婆，等每月偏内的个偏可能的也比，一千一万没有见过，等到退两单位个偏没来的，单位个偏又没个，秘密婆偏来月对钱是也没讲到，一对偏也明年偏难的个别的，等等哎，明年再努力乖乖为闹，没过都偏个到城内闹。阿曼丁啊，上台亚到新的龙楼的帮忙家牛琼啊，你的，你家的阿美楼都个，先不是的我有个，那么瑞家嘞，阿哥卢州高丽大爷会员，地主这个手臂阿美你就免疫变强来的，阿老丹阿家那丹，可以办的丹，谁办的丹瑞呢？哎呀嘞，东爷龙龙帮忙来个，谁用都这样比，东拉弟弟刘伯妈龙龙撇开来的。牛王啊，乌羊眼皮为哪个？边边做看啥样？对阵的阿个对面悄悄呗，对联系来的。通常在都通北京啊，对面包一阵八连的来的。妈妈的一道转，妈咪阿生多么好，没看到他妈，都没帮着亚西都呢，谁说江南比较？那要对这帮人的话，啥子上不来来的？妈咪阿生开门了啊，都也看等他们。阳光这个多龙啊，面部的露西来的，但我的家也比我本来西来的。妈妈生的要，都吃过下来以后，牛王啊也得随便对的。但本来嘛不差不往表里的，妈妈生也表嘛看眼眼。对面老女个牛也变来的后，天上美丽的的。牛王你讲哪了？阳光生哪个？等你我对不那卡东啊就啥子的？没呀，龙王啊对没看哦。都妈妈为东南亚家的个目的的片辛苦来的咯，都道理要家的样呢，身上嘛都个变色的和一天乱约的那么的，牛王被捕的面杀人嘞，拍片还没走，牛王来一面那呢，一地片随手别的天的，电脑到牛王的，等你随便样闹什么别呗，谁谁谁上啥的，没亏你阳光哦，因屋内沾边了骨架，一路来下回人成功眼里的。唐古雅阿生啊，阿在吃苦那段，亚得办将头看亚到江南面，江边文官亚西到城内，江什么那边陪 ，mainly private 六边亚等江南，等查内英里啥等咯，这段面是亚文雅老街那边比，这城内马文忙碌拉米呢，格啷对你的，头脑都落江边么那到，阿忙今年对个，唐古雅阿生阿苦呢，六边巴拉那段。老外因阿做瑞苏旁边，比方说密码难按，阿没有打你牛爷，再帮助一片天许多，爸妈娘打在屋子里边把文件变的，
1956ခုနှစ်ဇန်နဝါရီတရက်နေ့တွင်လူငယ်တဦးတဦးဖွဲ့စည်းထူထောင်ခဲ့ရာလှုပ်ရှားမှုလုပ်ငန်းများတွင်ညိုအောင်နှင့်အောင်မောင်ကြီးတို့မှတက်ကြွစွာဆောင်ရွက်ကြပြန်သည်။အောင်မောင်ကခေါင်းဆောင်ပိုင်းနေရာယူလျက်ညိုအောင်ကထုံးစံအတိုင်းတက်ဦးတွင်နေရာမယူဘဲဦးဆောင်မှုကိုပေးခဲ့လေသည်။အလုပ်လည်းလုပ်ဖြစ်လေသည်။ဒီလိုလုပ်ရင်းကိုင်ရင်အောင်မောင်ကြီးကအချုပ်တလဲထောင်ထဲတလဲကိုကိုကျွန်းတလဲအိမ်လုခါနေပြီးညူအောင်ကလည်းထောင်နှင့်ဆေးရုံကိုအိမ်လုပ်နေကြရသည်ဒီချိန်၌တင်းတင်းရေးလည်းအမေဘွဲ့ယူရန်အမေရိကန်ပြည်သို့ပညာတော်သင်သွားပြီဒီတွင်ညူအောင်ကသူနှင့်တင်းတင်းအေးရေဆက်ကုန်ကြပြီဟုဝမ်းနည်းစွာတွေးပြီးဘဝချကြပြီဟုလည်းရှင်တဲ့နာမည်လေသည်ဒီနောက်အမေတို့ကတားချေတလုံးအိမ်တိုင်းလေလွင်းသည့်ဘဝကိုစိုးရိမ်တကြီးဖြစ်ပြီးမိမိနှမဝမ်းခွဲလေတော်ကအိမ်ချင်းကက်လှက်လဲနေသောမယင်ကြီးဆိုသည့်ယူအာရွက်ကျန်းရေချိုရုပ်ရည်ရှိသောမိန်းကလေးနှင့်လက်ထပ်ပေးစားလေသည်။မိန်းကလေးသည်ညိုအောင်၏ဝိကျွေးပါသည့်ပမာညိုအောင်၏အနွန်တာဟုသည်မသိင်းကြီးခံလျက်အပြုံးမပြတ်စိတ်ရှည်လက်ရှည်ပေါင်းရှာလေသည်။ဒီနောက်တော့ညိုအောင်ဖို့စိတ်ကူးရင်စခန်းတွင်ပြီးဆုံးလျက်အချစ်ဆိုရာကို့အပေါ်အနွန်တာခံနေလက်ရှိမယားပေါ်မှာပဲရှိတာပဲဟုတွေးလဲတွေးကမယင်ကြီးလေးပေါ်၌ကျင်နာမြင်နှုတ်မှုတွေစုပုံလို့နေပြန်သည်ဒီချိန်၌သမီးတယောက်နှင့်သားတယောက်တန်ရောစင်ကျိုးကလည်းနှောင်ဖွဲ၍နေပြီဒီကြားထဲ၌ကုညံပါရမီအားကိုကမန်းလေးတက်ကတော်ပြန်တက်ရင်ဒီဂရီယူပြသေးသည်ထုံးစံအတိုင်းတယောတော်ဘာနှင့်တနည်းပတ်လုံးစာအုပ်ကန်ရသည်မရှိပဲတလားလောက်နှင့်စာပီးချက်ခါအောင်ခဲ့ရခြင်းဖြစ်သောကြောင့်ဘသူမှထုတ်ဖော်ဝင်ကြွားခြင်းမရှိတော့လေကို့ရဲ့ချင်းအစွမ်းစာကိုတော့အသက်ပတ်လုံးယုံကြည်အားကိုးရရှိနေတော်သည်ဒါပေမဲ့ငါတခါကရီမှန်းခဲ့တဲ့တက်ကတော်ကဒေါက်တာဘွဲ့ကိုတော့အချိန်နေကပြီးမှမဟုတ်တော့ဘူးဟုတော့ဝမ်းနည်းစွာတွေးမိလေသည်ညိုအောင်၏အတွေ့များသည်စေဘောလိုက်ကမိနေအတူငြိမ့်သွားပြန်သည်ရွှေဝူဆောင်၏ရှေ့မျက်နှာစာကော်ရက်တာတွင်ထိုင်ငုံမော်ထိုင်ရဲစေးလိုက်ကိုမိညိရှိုက်ဖွာလိုက်ပြန်သည်ထိုခိုက်သူနှင့်စောစောကတွေ့ခဲ့ရသောចောင်းသားတယောက်အပေါ်မှဆင်းလာကကိုအောင်ထွေးရီချိုးနေလို့ခဏဆောင်ပါတဲ့ခမသူလာပါလိမ့်မယ်ဟုညိုအောင်ရှေတယိုးတည်းခြေစုံရက်ခါပြောလိုက်သဖြင့်ညိုအောင်ကအေးဒီလိုခေါ်ပေးတာကျေးဇူးပါပဲကွာပြန်ပြောပြီးနောက်ចောင်းသားလေးထွက်ခွာသွားတော့မျက်နှာမှာဖြက်ခနဲညိုပြီးတစ်ချက်ထဲငိုင်းသွားမိပြန်လေသည်ရင်ထဲ၌စိတ်ခနဲနာကျင်ပြီးနောက်အောင်မောင်ဟုနှလုံးသားတွင်ရိုက်ခက်ညှိနေမိလေသည်အောင်ပေါင်းကြီးကိုမျက်စိထဲ၌မြင်အောင်နေမိသည်အောင်ပေါင်းသည်တောထဲ၌ဘဝစသိန်းခဲ့ရှာသည်အောင်ပေါင်းကိုသူ့အမိကသူ့သားဒီလိုပစ္စလက်ခတ်သေးဖို့မွေးခဲ့ရလေသလားဟုတွေးမိလျင်နှလုံးကြေခွဲမိလေသည်တောရင်ကွန်မြူနီတိုဇက်တူသားစားကြရ၌အောင်ပေါင်းသည်အစ်စ်ပါခဲ့ရရှာလေသည်ပဲຫນွယ်ကုန်ရွာတရွာတွင်လားမသိအချိန်ကတောင်ဆွဲနေကွယ်လူလူအချိန်ခရီးဝေးကပြန်လာတော့အောင်မောင်းကိုသူ့ရဲဘော်များကတနက်နှစ်ချိန်တော့သူ့ထုံးစံအတိုင်းကြောင်းနေစဉ်တုန်းကလိုခြေဦးနဲ့အာသာပြောနေကားမျိုးနဲ့အမေမေဒါဘာလုပ်တာလဲငါအမြောက်နဲ့ပြန်စော်ထဲ့မနော်ဟုနောက်ပြောင်သေးချင်မှန်းနဲ့ဟာတရင်မောနေသေးသည်နောက်မှသူ့ကိုလက်ပြန်ကြိုးတကယ်တုံနှောင်တော့မှသူ့ဖြစ်ကိုသူရိတ်စားမိလေသည်အောင်မောင်းနဲ့သူ့ဘော်တယောက်ကိုကြိုးများနဲ့အထက်ထက်တုပ်လိုက်တော့အခါဒူးထောက်လျက်သာထိုင်ချလိုက်ရင်အောင်မောင်း၏အဖော်ကကြောက်လွန်းသဖြင့်တကိုယ်လုံးတုန်နေရှာလေသည်ဘယ်တော့မှတတိမနေခဲ့သောအောင်မောင်းကသူ့ကိုဝိုင်းနေသောသူများ၏မျက်နှာတွေကိုစိတ်စိတ်ဆိုင်ကြည့်ကဩဒီလိုလားမင်းတို့ကမင်းတို့ဝိုင်းတက်ရင်တော့ငါတည်ရမှာပေါ့ကွာဟုဒေါသတန်နှင့်ပြောမိသေးသည်ရှေးစပီးယား၏ဂျူလီယက်စီဇာပြဇာတ်မှစီဇာကသူ့မိတ်ဆွေဘရူတက်ကိုပြောနေကားမျိုးပြောရင်လိုက်လေဝမ်းနေခြင်းလည်းဖြစ်မိလိမ့်မည်ထင်သည်အောင်မောင်း၏အဖော်သက်ထွန်းဆိုသူကတော့ဒူးများတဆက်ဆက်တုံးကမျက်ရည်များကျရင်ကျွန်တော်တို့မှဘာအပြစ်ရှိလို့လဲဗျာမတက်ပါနဲ့ဗျာမတက်ပါနဲ့ဟုအထက်ထက်တောင်းပန်နေသည်အောင်မောင်းကသူ့ဘေးမှအဖော်ကိုလှိုင်း၍ဟေးမတောင်းပန်နဲ့တက်မဲ့တူတူဘာလို့တောင်းပန်မှာလဲတသက်မှာနှစ်ခါမသေးပါဘူးကွမင်းခုမသေးလဲနောက်သေးရမှာပဲဟုအားပေးရင်အန်ကိုကြိတ်ထားလေသည်ထို့နောက်ဝရင်တုံများနှင့်ရိုက်နှက်ချင်းခံရသောအခါတအိုးအတန်များမြည်လျက်ပါဇက်ထဲမှသွေးများတပွက်ပွက်စီယိုကထွက်လာသည်တထွန်းကအောင်မလေးပြအခါခါတကမချိမဆန့်အော်ဟစ်နေစေအောင်မောင်းကမူ
တင်းရဲနဲ့မချီမဆန့်ဝေဒနာကိုအန်ကျဲ၍ခံနေသည်။တမြောင်နှင့်လဲမျိုးကိုထိုးဆိုင်ခြင်းခံရသောအခါ၌မူအောင်မောင်းနှုတ်မှအမေးဟုတစ်ချက်သာတသွားခြင်းဖြစ်လေသည်။ဒီချိန်၌ကိုဝင်ကိုလာဆဲလာလွယ်ခဲ့ကပသိမ်၌ဇက်ပွဲယုံဝမ်းလာပြီးလမ်းပြန်ခီးတွင်မွေးခဲ့ရသောအောင်မောင်းလေး၏မိခင်ဖြစ်သူသည်ညက်ခမ်းများလှုပ်ရှားလေသလား။အိမ်မဆိုးများမတ်ရှားလေသလား။ခလုတ်တိုက်လဲလေသလား။ထမင်းအိုးငှဲ့ရင်ထမင်းရေဘူးလောင်လေသလား။ကံကြမ္မာဆိုးကတော့အောင်မောင်းတို့မိသားစုအပေါ်ဝင်လျက်ရှိလေသည်။သူနှင့်ပင်အောင်မောင်းသည်တရိษံအရင်းတကောင်လိုပင်အသက်ပြောက်ခရရှာသည်။ချစ်သူနှင့်မပေါင်းရခင်မသေးခြင်းသေးပါဘူးတဖွာဖွာပြောရင်းကပင်ချစ်သူတနေဝဲနှင့်လွဲခဲ့ရလေသည်။အောင်မောင်း၏ဘွားကလည်းမိန်းမတယောက်ကိုအတိတ်ကြားယူနိုင်စရာအကြောင်းလည်းမရှိ။သူနှင့်ပင်တနေဝဲသည်သူမိဘများကဆွအတင်းနားချပေးကြသောအင်ဂျင်နီယာတယောက်နှင့်ယူလိုက်ရလေသည်။အောင်မောင်းကြီးတည်ပြီးဆိုသည်ကိုသိရတော့ကလေး၅ယောက်မိခင်တင်နေဝင်းသည်သူ့ယောက်ျားရှိမှပင်မျက်ရည်ဖြန်ဖြန်ကြလျက်လေး၅ရက်ထမင်းစားလို့မရပဲရှိသည်။တင်နေဝင်း၏လင်းကလည်းဘဝတစ်ပါးပြောင်းသွားသောချစ်သူကိုနောက်ဆုံးတန်းတားခြင်းဖြင့်တန်းတားသောမယားကိုစကနာရီပင်မထိုးရက်တော့ပဲချော်မောရလေသည်။အကိုကဘသူပါလဲခင်ဗျာ။ညောင်ကအိမက်ဆိုးမှတရေးထနိုးကသူ့အနီးသို့ခြေတံမကြားရဘဲရောက်လာတော့မောင်အောင်ထွေးအားလှမ်းမောကြည့်လိုက်လေသည်။အောင်မောင်မှတကယ်အောင်မောင်အသေးစားလေ။အသားဖြူတာရောထောင်ထောင်မောင်မောင်နဲ့ထွားကြိုင်တာရောမျက်ပေါက်ကျင်း၍နှာရန်မြင်တာရောမျက်နှာသွေ၍မေးရိုးကားတာရောအောင်မောင်၏ညီထွေးဆုံးသည်အောင်မောင်ကြီး၏အရေးထင်လျက်ရှိသောကြောင့်ရုတ်တရက်စကားမပြောနိုင်။ညောင်၏မျက်လုံးများတွင်မျက်ရည်များလဲလာလျက်နကူကအကြောင်းမျိုးမျိုးတို့ကြောင့်အထက်ထက်ကွဲလျက်ရှိခဲ့သောသူ့အသေးနှလုံးသည်ယခုတော့နှစ်ပိုင်းပြန်ကနေကွဲသလိုခံစားရပြီနော်။အကိုကမင်းကိုကြီးအောင်မောင်ရဲ့အချစ်ဆုံးတငယ်ချင်းညှို့အောင်ပါ။ဒီရွှေဘိုးဆောင်မှာတခန်းနဲ့အတူတူနေသွားပူကြတယ်။တလုံးချင်းအာယူပြောရင်ပင်အတန်ကတုံနေသည်။အန်ကျိတ်ခါစိတ်တင်းထတော့လဲမျက်ရည်ကလည်းမြင်။မောင်ထွေးကလည်းညှို့အောင်ကိုကြီးကဖြက်ခနဲမျက်နှာအပြက်ပြက်နဲ့မျက်ရည်များရွှဲဝိုင်းလာပြီနော်။ကျွန်တော်မှတ်မိပါပြီ။အကိုညိုအောင်ဓာတ်ပုံတွေတော့ကျွန်တော်တို့အယ်ဘမ်မှာရှိတယ်။အကိုကြီးကအကိုအကြောင်းကိုခဏခဏပြောပြတယ်။ပြီးတော့အကိုကိုလည်းသိစ်ချစ်ပုံရတယ်။ပြောရင်နှုတ်ခမ်းများတောင်းလာလျက်တရိษံလိုတေးရတာပါအကိုရ။ဟုပြောရင်မျက်ရည်များကျလာလေသည်။ညိုအောင်ကရုတ်တရက်နှစ်သိမ့်စရာစကားကိုရှာမြင်ရပြီးနောက်တရင်ကားများငိမ့်နေမိရမှာ။ဘေးတက်နိုင်လဲကွာ။ထိုးတက်နိုင်တဲ့ကိစ္စမှမဟုတ်ပဲ။ဒီတော့မောင်ထွေးသည်ညောင်ဘေးတွင်ရက်လျက်အုတ်နေရန်ကိုမျက်နှာပြုတ်ကလူငယ်စိတ်နှင့်နိုင်ရန်ကိုလက်သေးနှင့်ထူကားထူကားသာကျွန်တော်တော့မကြည်နဲ့ဘူးအကိုကျွန်တော်ကလစားချိမယ်အကိုကိုတတ်တဲ့လူတွေကိုကလစားချိမယ်တယောက်စီအကုန်ပြန်တတ်ချင်တယ်နေဗာဒါစမစ်လိုလက်စားချိမယ်ပြောရင်အုတ်နေရန်ကိုခေါင်းဆိုင်ခါရှိုက်ကြီးတင်ငယ်ငိုကြွေးလေသည်ညောင်ကထိုင်နေရမှရုတ်တရက်ထားကမောင်ထွေးပခုံးကိုညင်သားစွာကန်လျက်နေတဲ့တယ်လို့ပခုံးကိုလက်နဲ့အသာပုတ်လိုက်လေသည်အနီးမှလေတချွန်ချွန်နဲ့ဖြက်လျှောက်လာတော့ကြောင်းသားငယ်တစုကညိုအောင်နဲ့မောင်အောင်ထွေးတို့ကိုစူးစမ်းတယ်လို့တေချာစွာလှည့်ကြည့်သွားကြလေသည်လက်စားချေဖို့မလိုပါဘူးငါနီယာမကောင်းမှုပြုတဲ့သူဟာသူ့ဘာသာသူလက်စားချေပြီးသားဖြစ်တယ်သူများကိုရရဆက်ဆက်တဲ့ရင်ကိုလည်းရရဆက်ဆက်တေးရမယ်သူများပစ္စည်းခိုးရင်ကိုပစ္စည်းဟာတနည်းနည်းနဲ့ပျက်စီးဆုံးရှုံးမယ်သူများကိုမတရားလုပ်ရင်ကိုလည်းမတရားအလုပ်ခံရတတ်တယ်။နိုင်ငံ့တမိုင်းစင်မှာငါတို့မင်းတို့ဆက်လေ့လာရင်ဒီမှန်တရားကိုတွေ့ကြရမှာပဲ။မငိုနဲ့ငါနီငိုတာမင်းရှုံးတယ်။အောင်မောင်းဟာငိုမသွားဘူး။ဒါကြောင့်မို့သူအရှုံးပေးမသွားဘူးလို့ဆိုရမယ်။အောင်မောင်းကတတ္တိရှိတယ်။တတ္တိရှိတဲ့လူကဘာလို့မှအရှုံးမပေးဘူး။ဒီတော့လေမောင်းထွေးအငိုတိတ်လေသည်။တမင်းအငိုတိတ်အောင်ရည်ရွယ်လေသည်။အငိုတိတ်သွားတော့လေယခုသမရယုံတွင်ပြနေတော့နေဒက်စမေရုပ်ရှင်ကားထဲမှာဇက်လိုက်ကောင်းလေးလိုရက်စားချီမြီကြီးပြောနေသည်မနေ့ညကပင်ညူအောင်လဲဒီရုပ်ရှင်ကားကိုကြည့်ခဲ့ရသေးသည်ဒီကားတွင်မဆန်မြီရှိလူနေဆက်လူငယ်လေးတို့သည်သူမိဘများအိမ်ကိုလူဆိုး၃ယောက်ရောက်လာပြီးအဖေကိုဓာတ်နဲ့မွန်အမေကိုမူရင်းကျင်ပြီးမိဘနှစ်ပါးစလုံးကိုရရဆက်ဆက်ဓာတ်နဲ့အပိုင်းပိုင်းဖျက်လိတက်ခဲ့တော့ကြောင့်ထိုလူဆိုးများကိုတယောက်ပြီးတယောက်ကိုတိုင်းလက်နှင့်လိုက်သက်ရက်စားချီတော်ဇလံဖြစ်သည်ရုပ်ရှင်မျက်စိနှင့်အတော်ကြည့်ကောင်းသောအမေရိကန်ကားတကားဖြစ်တော်လေ
东龙本来你好看女来罢了，阿将阿样得偏木瑞来，得来将太个，闹松路眼肉铺，把丁眼啥妈妈将一些呗，去好去水嘛，还木拉比边记忆，乌不里撇到，面龙得龙过得龙，多得枪过得枪的过得，也是木兰妈过来些到，对头到有些个偏念那面米里的。他为了俺家人阿尼，对你两家吧哦，民国几个人啊？第六两妈没有过，都大得些，来看那面不听。民国几多呢？都去东岸路眼的住家了。第六那大人没事的，老年老爷对耶。他为过大伯别的有钱对耶个，都为办不客气家的。民国几个这些吃得算，第六是家没有一个没表奶阿尼，没别伢个大舍得，都奶阿奶闹上对的伢。没路闹一里个，都催你大个的。阿毛呢？闹上最多伢个，这伢老泥巴，没奶伢为是个表面家里的。地龙啊，牛王一哭，都你听到，先给马看你撇的。没人今天可里里个，马贵都变里到开撇到家。有的也多人马又撇又拉到阿毛的，都念住。里面那要一呀，那要一个人包，阿都一家比，得要卡包，得要拉点啊。娘个啥里面阿爸妈，自家勒送表么公撇开里的，都是家里人，男人也来吧，都安顿也钱你来吧，女王也再买一个吧，都个不便来的。谁用啊谁啊啥，本月七日到女王个，你几个面试面那么刚批完，再买一个预赛的眼镜，突然瑞得里什么别家的跟说了，路眼瑞为是家的阿伯，阿达勒让我使用钱嘛，他妈罗几片的数。没读那位姑娘好啦，去年呀，俺读那么多年妹妹，她的牙长了，都是得表来什么？表皮，咱妈也有啥样子个过咯？突然伢嘞，另外个老表大给来的，这个表演上了加多卡，那要打咖啡票到家的，扫码你家先弄俺路边，牛王啊，得当得当来些月，谁来就来年先有谁比，都个边也没有这个票代理的。头脑牛王我可怜眼了，有啥你来的？阿大个来俺屋子里撇开呢，俺来对个嘛对哟，谁来给我们撇呢？呼，牛王我说的呢，阿毛啊，牛王到了啥谁来给我们撇撇开的的？头伢个他刚教育那车地嘛一撇家里的，奶奶年纪两半月，哎呀嘛他咯，阿毛么虚弱呗，白钱啊他多的么的，但是个个他到因前面的啥嘛的个我。多个老年单就追个被逼多个里的，头脑啥几十块外元，每五年批多到三个里的账户，啥啥呀呀，过年上小的，接触别的眼睛，傲毛，好多等一张呢，都来买土币查个里的，这个三年不得了，牛王的可那么晒，那年你把看面，天天看个呀的，牛王嘛，真把你到通背心里面，老板我对不身上呗。一路路靠丫头来把端来的，提江女个咯，毛腿个表么表了呗？毛腿别人就在等人呐，阿太太偏偏在里边，大在呢，一夜来帮忙来你到，阿毛伊没见几个可有啥样来表下来的？头脑毛腿来太多，啥一年被太太到，我的阿个土鳖个被他变个来的，全部上马车，阿提不提两百多端人？兰州个里个小拉多卡，阿毛伊的亲属单个，哪里转的爷爷家里米里的，龙爷到奶奶生泥巴旮旯个，阿毛选牛仔呢，地手给到这的亲辈的个。那先别个啦，阿龙个就是这么些，怎么如？阿班十里，那松班里嘛，变松家门咯。刚到你里批八字先。等那松变阿妹嘿，地里阿地阿呀，大龙拉起那么对，阿龙也耶。Don't know so, yeah, I'm a hey. Do you need a young, not a good, let's get a break.